ကဟိုဘယ်လိုပြောမလဲဆိုတော့ဟိုရန်နာထားတဲ့သဘောပဲတော်တော်များများဖြစ်နေရလေကျွန်တော်လည်းဟိုအနုပြန်သမားတယောက်အနေနဲ့ဒီအနုပြန်လည်းမှာရှင်တန်နေတဲ့လူအားလုံးကအခက်ခဲပေါင်းစုံနဲ့ရင်ဆိုင်ပါတယ်အနုပညာသမားလို့ပြောလိုက်တာနဲ့ရုပ်ရှင်ဂီတာသပင်းအကုန်လုံးပါသွားတာပေါ့အားလုံးကဒီအနုပညာကိုချစ်တဲ့လူတိုင်းပဲအကုန်လုံးဘဝမှာအခက်ခဲနေတယ်အကုန်လုံးရင်ဆိုင်နေရတဲ့ကာလာလေးပေါ့အဲ့လိုလေးပဲဟိုကျွန်တော်လည်းရင်ဆိုင်ရတာပေါ့နော်အများကြီးတူပေါ့ကျွန်တော်တို့ကဟိုမင်းသားတွေလိုမင်းသမီးတွေလိုမျိုးမြတ်မြတ်ရတာမဟုတ်ဘူးဗျာတကားပြီးမှတကားပြီးရင်ကျွန်တော်တို့မိသားစုလေးကရရဆိုရင်ဘယ်လိုပဲဖြစ်ဖြစ်လေမိသားစုတစုစုပြည့်တဲ့အနေထားပဲရှိတာအဲ့လိုမြန်မြန်ဆန်းဆန်းစုမိဆောင်မိတယ်ဆိုတာတကားမှမရှိဘူးဗျာဒါကျွန်တော်တို့ဇက်ပုတ်ဆိုင်ရဲ့အနေနဲ့မှာအချိန်နေကောင်းတော့ကလည်းကျွန်တော်ရာတော့ကလည်းဝိုးနာလို့ကိုင်းတွေဆက်တဲ့ခါကျတော့တကားပြီးတကားရရတဲ့ခါကျတော့ကျွန်တော်လည်းအဆင်ပြေခဲ့တဲ့အဆင်ပြေတဲ့ရာရအများကြီးရှိပါတယ်ဟိုကျွန်တော်လောကရခက်တော့ခက်တယ်တခါကျရင်အချိန်နေကောင်းမြိုင်လဲဝုန်းသူရိုက်ကြတယ်တခါပြန်ငိန်ွားမြန်တော့လဲကျွန်တော်တို့အလုပ်တွေပါကြရဲ့အဲ့လိုပဲဘဝကလေခဏခဏဖြတ်တန်းလာများနေပြီအတွေ့အကြုံလဲဟိုများနေပါပြီကျွန်တော်တို့ဘလိုပဲဖြစ်ဖြစ်လေဟိုဒီလောကမှာကိုချစ်တဲ့အမှုညာလောကမှာပဲဒီလိုပဲမှေးပြီးတော့ဟိုလှုပ်လိုက်ပြီးရင်ခဏနားဆိုလဲနားလိုက်ပြီးရင်ပြန်လှုပ်လိုက်ဒီလိုနဲ့ပဲကျွန်တော်တို့ဒီလောကထဲမှာပဲကျွန်တော်တို့ချစ်တဲ့စိတ်နဲ့နေနေကြတာပါဟုတ်ဟိုဘလိုပြောမလဲကျွန်တော်တို့ဒီဇက်ပုတ်ဆိုင်ရလူချမ်းနေတယ်မှာလဲတော်ရှိပါတယ်တော်တော်ခက်ခဲပြီးတော့တော်တော်ဒုက္ခရောက်တဲ့လူတွေလည်းရှိတယ်။နောက်ပြီးဆိုဟိုဘယ်လိုပြောလဲဆိုတော့ဟိုကျူးထဲမှာနေတဲ့လူတောင်ရှိတယ်ဗျာ။အဲ့တော့ကျွန်တော်တို့ကိုလည်းကျွန်တော်တို့ဟိုဘယ်လိုပြောမလဲဘာမှမလုပ်ပေးနိုင်ကိုယ့်အချင်းချင်းပဲကျွန်တော်လည်းအဲ့လောက်ဒီမျိုးမြင့်မြင့်ရတာမဟုတ်ဘူးအနုပညာကျေးလေးရရင်ကျွန်တော်မိသားစုလည်းအဆင်ပြေတယ်ခုနလိုဒီလိုလေဒီလိုလေးပဲဖြတ်တန်းလာ။အဲ့ဒါပဲကျွန်တော်တို့ကြတော့တို့ဟိုတယောက်နဲ့တယောက်မတူတဲ့မတူညီတဲ့ကွာဟာမှုတွေတော့လူတိုင်းမှာရှိပါတယ်ကျွန်တော်တို့ကြောင့်လည်းလည်းလေးကံကောင်းတယ်ပြောအောင်ဒါငွေကြေးရလို့မဟုတ်ကျွန်တော်ရဲ့ဘဝအခြေခံပေါ့နော်မိသားစုရဲ့အခြေခံလေးကြောင့်ကျွန်တော်တို့ဒီလိုလေးပဲဟိုမိဘရဲ့အခြေခံလေးကြောင့်ကျွန်တော်တို့ဟိုထိုက်တင်တယ်လို့ကျွန်တော်တို့ဘဝလေးမှာအခက်အခဲမရှိနည်းနည်းလေးနေရတချို့ဆိုတော်တော်များများအခက်အခဲရောက်ကြပါတယ်ခင်ဗျာတွေးပါလေအားလုံးကတော့ကျွန်တော်လည်းတွေးခဲ့ဒါမျိုးတွေတွေးဒါပေမဲ့ဒါဟိုအနုပညာကိုဟိုချစ်တယ်လေချစ်တဲ့စိတ်တော့မနာဘူးဒါကိုလှုပ်တဲ့လမ်းကြောင်းလေးကိုလျှောက်တဲ့လမ်းကြောင်းလေးကျွန်တော်လည်းဟိုကောင်းတယ်ဆိုလဲဆိုတာငကိုရီကဒီလောကလည်းဝင်ငါတော့ဘာဖြစ်သွားမလဲဆိုတော့အဲ့လောက်ထိမမှန်တာဘောဝါဒနာပါလို့ဝင်လိုက်တယ်ဒါပေမဲ့ဖြစ်တည်လာတဲ့အပေါ်မှာကံကံရဲ့အကြောင်းတရားစိတ်ချမ်းသာတာရှိတယ်စိတ်ဆင်းရဲတာရှိတယ်ဒါပေမဲ့ဒီအရာကိုကျွန်တော်တို့ဟိုဖြစ်ပြီးပြက်မယ်ဗျာကျွန်တော်တို့ဒီလိုလေးပဲတွေးလိုက်တယ်အဲ့ဒါလေးကိုကျွန်တော်တို့ရားသလိုလေးမှန်မှန်လေးပဲကျွန်တော်တို့လမ်းကိုကျွန်တော်တို့ဆက်ရှောက်နေရပါဘောအခုချိန်ဒီပေါ့နော်နားရင်လည်းကျွန်တော်နားနေတာပဲရိုက်မယ်ဆိုလဲကျွန်တော်သွားရိုက်မယ်ဒါပေမဲ့အားလုံးကလည်းကျွန်တော်တို့အမှုပြန်သမားတွေကိုဟိုဟိုဘယ်လိုပြောမလဲဆိုတော့အခက်ခဲတော့လူတိုင်းရှိတယ်အားလုံးပြေးလေသေးကျွန်တော်မပြေးလေနေပြီအကုန်ပြေးလေသေးခြင်းနဲ့ဆန္ဒအကုန်ရှိပါတယ်ကျွန်တော်ကတော့ဟာဟိုသားသမီးက2ယောက်ရှိပါတယ်အကြီးမဟိုမိန်းကလေးပါ10တန်းပါအငယ်က4တန်းပါငငယ်ကတော့ဟိုဒီလိုပဲဟိုအဲ့လိုပေါ့အင်တာဗျူးအမေးဖြေနေမှာသမီးဆိုရယ်လေအာပပားလေဒီရုပ်ရှင်လောကမရိုက်ပါနဲ့တဲ့ပပားခံရရတဲ့ထိုးခံရရပေါ့နော်ပင်ပန်းပါတယ်ပေါ့မဟုတ်ကိုကအဲ့ဒါဝါသနာကြီးလို့ပြင်နေတာကျွန်တော်တို့ကဒီဖိုက်တင်ပေါ့ဖိုက်တင်ဆိုတော့ကျွန်တော်တို့အာကစားပညာရည်နဲ့ပြောမယ်တိုက်ကွန်ဒိုအာကီဒိုကာရာတေကွန်ဖူကျွန်တော်တို့ကလေ့လာလိုက်စားတယ်အဲ့ဒါကိုကျွန်တော်တို့ကခံရတယ်လို့မတွက်ဘူးကျွန်တော်လုံနေရတဲ့အလုပ်တစ်ခုကျွန်တော်တို့ကပေးသက်ကိုချပြနိုင်ရင်ကျွန်တော်တို့ကကျေနပ်နေရလေအဲ့လိုမျိုးနဲ့ကျွန်တော်တို့ကရှောက်လန်းလာတာဟုတ်နားလည်းပေးပါလေနောက်ပိုင်းကျတော့နေသားလည်းကြားတယ်ကျွန်တော်တို့ကဘာလို့နားလည်းပေးလဲဆိုကျွန်တော်တို့ကအင်တော်ကြီးဖောက်ပြန်တဲ့လူတရားမဟုတ်တဲ့အတွက်ကျွန်တော်တို့ကျွန်တော်တို့မိသားစုကကျွန်တော်ပုံမှာဟိုသဘောထားပြေးသွားဆိုတော့နားလည်းပေးပါတယ်ဝင်ခဲ့တော့ကျွန်တော်တို့ကဈေးရောက်လာလေစီဝါကြီးတစ်ခုအနေနဲ့ဈေးရောက်လေဒါပေမဲ့တရားကိုကျွန်တော်တို့ကအပြင်မှာလဲဒီ fighting လောကကိုကျွန်တော်တို့ကဒီဟိုခရာလေးတို့တိုက်ပွဲလို့ဆော့တဲ့အခါကျဝါသနာပါလာဝါသနာပါရင်းနဲ့ဒီကိုရဲမဲပိုင်းတို့ဟိုမင်းသားကိုရဲမဲပိုင်းတို့သူ့အဖေဦးထေဝင်းတို့လည်းစုံပြီးတော့ပေါ့ဒီလောကထဲမှာဝါသနာပါလားမြေဖိုက်တင်ကောင်းနေဆိုရင်ဝင်ထိုးပါလားဆိုတော့ကျွန်တော်တို့ကလည်းငကိုရေကဝါသနာပါတယ်ဒီဝါသနာပါဆိုအနုပညာကိုအဲ့လောက်ကြီးဝါသနာပါမို့ဖိုက်တင်ကိုဝါသနာပါတာအဲ့နဲ့ဒီလောကဝင်ပြတာအနုပညာဝါသနာပါလို့ဝင်တာမဟုတ်တမျိုးစီပေါ့နော်တချို့အနုပညာဟာရရမှာဆိုဝင်လာကျွန်တော်မဟုတ်ဖိုက်တင်ဝါသနာပါရဲ့အတွက်အာမင်းငါသားနဲ့ဖိုက်တင်ဝင်ထိုးပါလားဆိုအဲ့ဒါနဲ့ဝင်ထိုးပြတာအဲ့လိုပေါ့အဲ့လိုဝါသနာပါတာဟုတ်အဲ့လိုဝင်လာပြီးရဲ့နောက်ပိုင်းမှာကျွန်တော်တို့အနုပညာကိုချစ်တက်သွားပါတယ်နောက်ပြီးတော့ဒီတရုတ်ဆောင်ဟိုအကုန်လုံးတရုတ်ဆောင်မင်းသားရင်းနဲ့လဲစုံရအများကြီးပါပဲကျွန်တော်ကိုယ်တိုင်လည်းတို့ fighting တွေလည်းအများကြီးပြဖို့ရယ်ဟိုရှေ့ရမင်းသားတွေရောနောက်ကအခုလက်ရှိမင်းသားတွေရောကျွန်တော်တော်တော်များ trainer လုပ်ပြီး fighting ပြဖို့အ
อารมณ์เนี่ยแหละอศีไปบาเลยตะคามาอศีไม่เปียอยู่ตัวเราก็ไม่ใช่บาอูบาตัวรู้เนี่ยอกวนโนเช็ดๆเก่งๆมาเว้ยตะคามาเลยยังไม่ผิดบ่บาตัวรู้เนี่ยโอเคถ้าเราเราอศีก้าสุดแล้วเราก็เลยลุญญาลงไม่เอาเลยลุญญาลงไม่เอาแต่แกเตียวส่งเลยคามาเราปี้เมเตียวส่งแล้วไอ้มาเราเทมิคายไม่ใหญ่เราอเนจจ่มตัวอยากบาครับเนี่ยมาเราเราตัวเราโหเราที่มาโหตะชาตอกิคันเนี่ยมาเปลี่ยนให้รู้อ่ะเราก็มาเองที่ดิบาตัวตุกันไล่ดอกกว่ามึงก็
မရှောင်မင်းသူထိပါကျွန်တော်ကပြန်ရိုက်ပြန်ဆိုတာခုနလိုတော်ကီခန့်ပြန်ရဲလို့ရဒါ sorry ပဲထိပါရဘလို့မှမတတ်နိုင်တော့တရားနဲ့တရားအဲ့လိုမျိုးကြီးပေါ့နော်စိတ်မကောင်းတာတွေတော့ရှိရပါသူလည်းထိဘူးလေဟိုကပြည်တူလို့နဲ့ဆိုကျွန်တော်ရိုက်တယ်ဒါကုတ်ကက်ကသူလည်းလက်ကြည့်တကယ်ထိပါပဲဒါတူနေပဲဒါမဲ့ဘာပြောလို့ရမလဲဘာတရားနဲ့တရားကမထိအောင်ရိုက်တာပဲဒါမဲ့ဟိုရှောင်မီမရှောင်မီတဲ့အခါမျိုးပေါ့အရှောင်ကွက်နှေးဝါမျိုးကြတော့ထိပါထိပါရင်တရားနဲ့တရားစိတ်မကောင်းအောင်လွယ်လို့ကျွန်တော်တို့မတတ်နိုင်ဘူးတော်တော်လို့စိတ်မကောင်းဘူးကိုအခန်းလို့ပြန်ရဲလို့မရဘူးဒါမဲ့ငားလိုက်ရတာပေါ့နော်သူတို့လည်းနားကိုလည်းတစ်ခါကြာအဲ့လိုဖြစ်ရင်ကိုလည်းနားရတာပဲလေအဲ့လိုမျိုးတော့ကြုံတွေ့ရပါတယ်အမတ်တရရတော့ဟုတ်တယ်အလွဲတွေရတော့အများကြီးပါအမတ်တရအများကြီးပြောပြရမယ်ဆိုရင်လည်းအများကြီးဖြစ်နေပါသလားနော်ဘလောက်ထိအဆင်ပြေရမပြေရတဲ့ကျွန်တော်တို့ဒီလိုလေးထောက်ပံ့နေဆိုရင်ကျွန်တော်အမှုရသမားရင်းနဲ့လာပြီးတော့စုံရတွေ့ရတယ်သူတို့ပေးတဲ့ဟာလေးကမများပါပဲအများလူအများကြီးနဲ့ခြုံကြည့်လိုက်ရင်သူတို့အများကြီးပေးရတာကျွန်တော်တို့ကရတာနည်းနည်းပါပဲသူတို့ကအများကြီးကိုပေးလိုက်ရတာရုပ်ရှင်အစည်းအုံးလေးအလုံးဒါပဲဘာဖြစ်ပဲဝမ်းသာတယ်ကိုလူတွေနဲ့ပြန်ဆောင်ရတယ်ဝမ်းသာတယ်အစည်းအဝေးပေးတယ်နည်းနည်းများများကျွန်တော်တို့ကလာပါပဲဘာလို့ကိုလူတွေနဲ့တွေ့ရမယ်ကိုလူတွေနဲ့တွေ့ရရင်စကားပြောရရင်ကျွန်တော်တို့ပြောတယ်လေတရားပါပဲဟုတ်ကဲ့ဟိုလောဆယ်တော့ဟိုဟိုကျွန်တော်လည်းဟိုကမ်းလှမ်းတာတော့မရှိသေးဘူးကျွန်တော်လည်းဘဒူးနဲ့မှတိတ်မဆက်သွယ်မိသေးဘူးညအချိန်နေရာလည်းမကောင်းတော့ကျွန်တော်ကိုယ်တိုင်ကလည်းခဏနားထားခြင်းတဲ့သဘောပါအဲ့လိုဖြစ်နေကျွန်တော်မရိုက်ချင်သေးဘူးဖြစ်နေစိတ်ကမပါဘူးဖြစ်နားတာများလားညကမစိတ်တဲ့နည်းနည်းလေးကြာကိုတင်းတင်းလေးရသလောက်ကိုခလေးတွေလိုက်ပြပေးတာဗောနော်အိမ်မှာလိုက်ပြပေးတယ်အာကျွန်တော်တင်းတင်းတော့ရန်ကုန်မြို့ကလူတွေတော့တက်ဖို့အခက်ခဲရှိတယ်ကျွန်တော်သုံးပါးမြို့ကလူတွေကတော့ကျွန်တော်တော်တော်များသိပါတယ်သူတို့လည်းကျွန်တော်တကယ်တမ်းဟိုကုလူနွေရာသီရောက်ပြီဆိုရင်အเจ้าနေပေးဆိုသူတို့ကျွန်တော်စီလာအပ်ပါလိမ့်မယ်ကျွန်တော်တော့တက်နိုင်တယ်များခလေးတွေကိုကျမ်းမာရေးအတွက်ကျွန်တော်ရဲ့အစာဝင်နေရောကျွန်တော်ရဲ့ပညာတခုချပြတဲ့နေရောသူတို့ကျွန်တော်တင်ပေးခြင်းပါတယ်အဲ့အတွက်ဟိုကျွန်တော်စီလာအဲ့ကျွန်တော်တင်ပေးမယ်လို့ကြေးပေးပါ